ဆူတောင်းပြေမဟာတမယံတီအိနော်ယာစီတီတော့လူတိုင်းလူတိုင်းဟာဖြစ်ချင်ဆုံးဆန္ဒတွေဒီမန်းချက်တွေနဲ့အသက်ဆက်လက်ရှင်သန်နေကြတာပါဆန္ဒတွေမတူနိုင်ပေမဲ့လည်းယုံကြည်ရာပန်းနိုင်မှုရောက်သွားဖို့အတွက်အသက်ရှင်နေသူတွေစူးစမ်းရုန်းကန်လှုပ်ရှားနေရတာတော့အတူတူပဲဖြစ်ပါတယ်ဒီထဲကမှကိုယ်ပိုင်အင်းလေးတစ်လုံးလောက်ရဖို့စူးစမ်းနေသူတွေကလည်းညားပြလုံးလှမယ်ဖြစ်ပါတယ်အင်းငါးနေရသူတွေညားပြလုံးလှတဲ့ဒီနေ့လိုခေတ်ကြီးထဲမှာကိုယ်ပိုင်အင်းလေးတစ်လုံးရရှိဖို့မိမိကိုယ်တိုင်စူးစမ်းအားထုတ်မှုညာဂရိယာစိုက်ထုတ်မှုတွေနဲ့အတူကံကောင်းစီဖို့ယုံကြည်မှုတွေနဲ့တောင်းဆုပြုတဲ့အခါမှာအမြန်ဆုံးတောင်းဆုပြုဝစီနေလို့ယုံကြည်နေကြတဲ့အိန္ဒိယစီတော်အကြောင်းကိုမြန်မာပလက်ဖောင်းအွန်လိုင်းမီဒီယာပရိသတ်တွေအတွက်ပြောပြပေးချင်ပါတယ်စီတော်ရဲ့ဝယ်နာမအပြည့်စုံကတော့ဆူတောင်းပြေမဟာတမယံတီအိန္ဒိယစီတော်ပဲဖြစ်ပါတယ်မဟာတမယံတီရဲ့အဓိပ္ပာယ်မှာမြင့်မြတ်သောတရားတော်ဤရောင်ကြီးတော်အလင်းရောင်လို့အဓိပ္ပာယ်ရပါတယ်။ဇေဒီတော်ရဲ့မူလဘုရားတရားကတော့ပုံမောင်မင်းကိုးစမြောက်ပကံမင်းပဲဖြစ်ပါတယ်။ပကံမင်းအင်းရှင်မင်းသားဘဝကခမဲတော်တရားဦးဒီမင်းကြီးနဲ့အတူအောင်မြေရန်နဲ့ရန်ကုန်ကိုစုံစမ်းလာခဲ့စဉ်ကခိတရာကြီးဆံမြန်းခဲ့တဲ့စံအိမ်နန်းတော်ရနေရာမှာ1210ပြည့်နှစ်ကြာသူလပြည့်နေ့မှာစတင်တည်ထားခဲ့တာဖြစ်ပါတယ်။မြမတက်ကြဲ1214ခုနှစ်ကြာသူလမှာဇေဒီတော်ရဲ့အမိတော်ကိုဓမ္မယံတိအိန္ဒိယဇေဒီတော်ဘွဲ့အမိသတ်မှတ်ခဲ့တာလည်းဖြစ်ပါတယ်။အိန္ဒိယပိုင်ဆိုင်လူတွေအနေနဲ့ဇေဒီတော်ကြီးရဲ့တင်းငွေတောင်မှာအုံဒီပေါ်မှာစာထွင်ပြီးလာရောက်ဆူတောင်းမှုတွေပြုလုပ်နေကြတာကိုလည်းတွေ့ရပါတယ်။ပကံမင်းအင်းရှင်မင်းသားဘဝကခိတဆံမြန်းခဲ့တဲ့အိန္ဒိယနေရာမှာတည်ထားခဲ့တာဖြစ်ပြီးဘွဲ့တော်မှာလည်းအိန္ဒိယဇေဒီတော်ဖြစ်သဖြင့်တင်းငွေနဲ့အိုးအိမ်ပိုင်ဆိုင်လူတွေအနေနဲ့တင်းငွေတောင်ကနေတင်းငွေနဲ့ဖြစ်တဲ့အုံဒီကိုကတ်လူပူဇော်ပြီးဆူတောင်းကြတာဖြစ်တယ်လို့လည်းမှတ်သားရပါတယ်။အိန္ဒိယအခက်ခဲတွေအပြင်တနင်္ဂနွေနေ့ဖြစ်တဲ့အပြောင်းအရွှေ့အလုတ်အကိုင်းချီရေးဆိုင်ရာကိစ္စရပ်တွေအကျွေးခက်ခဲတွေကိုလည်းယုံကြည်စွာတောင်းဆုပြုရင်းပြည့်ဝတယ်လို့ယုံကြည်နေကြတာလည်းဖြစ်ပါတယ်။အိန္ဒိယစီရီတော်ကြီးမှာရှေးဟောင်းကျေးစင်းလူတော်ကြီး6ဆူရှိပြီးတောင်ဘက်အာယုံကန်တစောင်းအတွင်းကျေးစင်းလူတော်ကြီး2ဆူစီအနောက်ဘက်အာယုံကန်တစောင်းအတွင်းမှာကျေးစင်းလူတော်ကြီး2ဆူမြောက်ဘက်အာယုံကန်တစောင်းအတွင်းမှာကျေးစင်းလူတော်ကြီး2ဆူစုစုပေါင်း6ဆူပူဇော်ထားရှိပါတယ်။ကျေးစင်းလူတော်ကြီးတွေရဲ့တက်တန်းကလည်းနှစ်ပေါင်း100ကျော်နေပြီလို့သိရပါတယ်။ဇေဒီတော်ကြီးမှာမြတ်စွာဘုရားရှင်ရဲ့ခြေတော်ရာ၊ငကယုံဖေရာ၊ရှေးဟောင်းကြီးခေါလောင်းကြီးတွေနဲ့တခွန်နိုင်တို့လည်းရှိပြီးသာသနာယံတီတိန်တော်ကြီးလည်းရှိပါတယ်။တကြားမင်းဘိမ့်နဲ့လူအများတောင်းဆုပြုနေကြတဲ့အိန္ဒိယဘိုးဘိုးကြီးနန်းတန်းတို့ရှိတယ်။ဒေဝဘိမ့်မလည်းရှိပါတယ်။စုတောင်းပြေမဟာဓမ္မယံတီအိန္ဒိယဇေဒီတော်ကြီးရဲ့ဒီနေရာကတော့ရန်ကုန်မြို့၊တဘုံမြို့နဲ့မြို့မကျောင်းလမ်းတွေမှာပဲဖြစ်ပါတယ်ရှင်။